ကျမရဲ့ချင်းနေကြောင့် Arana Grandi ရဲ့ဖျော်ဝဲတစ်ခုဖြတ်သိမ်းလာပါရတယ်။ Goddess of Woman ဆိုတော့ဟာဒီဇင်ဘာလ29ရက်နေ့ကျရင် Last Week မှာကျင်းပဖို့စီစဉ်ထားပါရတယ်။ဒါမှမဟုတ်ဇိုတင်မန်းစာမထားတဲ့ကျမရဲ့ပြဿနာတစ်ခုကြောင့်ဒီစီစဉ်ကိုဖြတ်သိမ်းခဲ့ရကြောင်းသူ့ရဲ့ကိုယ်စားလှယ်တွေကကြေညာခဲ့ပါရတယ်။ဖျော်ဝဲကိုဘာကြောင့်ဖြတ်လိုက်ရတယ်ဆိုတာကိုအတိအကျမရှင်းပြထားပါဘူး။ Arana ကတော့သူ့ရဲ့ပရိသတ်တွေကိုလက်မှတ်ဖို့အပြည့်ပြန်အမ်းပေးသွားမယ်လို့ပြောပါရတယ်။ Last Week မှာအစားတို့ဖျော်ဝဲတစ်ခုစီစဉ်ပေးဖို့ရှိပေမဲ့ရတော်မတက်မှန်ရသေးပါဘူး။အာနာဟာချစ်သူကောင်ပေဗရီဂျ်ပစံနဲ့လမ်းခွဲပြီးရတော့ပထမအဆုံးချိန်စင်မောပြန်လာပြီးဖြော်ရိုးအစီအစဉ်ထားတာဖြစ်ပါတယ်။အခုနေမှာအာနာအတွက်အနေမြင့်တက်ကြအခြေအနေမျိုးစုံကိုကြုံတွေ့ခဲ့ရပြီးဒီကိုယ်တိုင်က2018ဟာသူ့ဘဝရဲ့အကောင်းဆုံးနဲ့အဆိုးဆုံးနှစ်တစ်နှစ်ဖြစ်တယ်လို့လည်းဝန်ခံထားပါရဲ့ဖြစ်ပါရဲ့ရှင်။